နိုင်ငံရေးအာဏာကိုဗဟုအစိုးရပဲချုပ်ကင်ထားပြီးတော့မှတိုင်းရင်းသားဒေသတွေမှာကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြဋ္ဌာန်းခွင့်မရှိတာလဲကာလတာရှည်ဖြစ်နေတဲ့ပြည်တွင်းစစ်ရဲ့အဓိကအကြောင်းရင်းတစ်ချက်လို့ဆိုနိုင်ပါတယ်။ပြီးခဲ့တဲ့သမ္မတဦးသိန်းစိန်အစိုးရလက်ထက်တုန်းကတော့ငြိမ်းချမ်းရေးဆွေးနွေးမှုတွေစတင်ပြီးတော့မှ NCA လို့ခေါ်တဲ့တတိုင်းပြည်လုံးအပြည့်အစုံကိုချုပ်
ကျမတို့ဒီတစ်ခေါက်ခန္ဓာကြီးဆွေးနွေးပွဲကိုတော့အနေနဲ့ရဲ့မှာရှိတဲ့စစ်ဘေးရှောင်စခန်းကသူတွေ GMC လို့ခေါ်တဲ့ပြစ်ခတ်တက်ခိုက်မှုဆိုင်ရာပူးရဲဆောင်ကြည့်ရဲ့ကော်မတီပြည်နယ်အဆင့်ကအဖွဲ့ဝင်တွေနောက်ပြီးငင်းငယ်ရေးနဲ့ပတ်သက်ပြီးတော့မှအဖွဲ့အစည်းအသီးသီးကနေတက်ကြွစွာလှုပ်ရှားနေတဲ့လူငယ်တွေနောက်နိုင်ငံရေးပါတီရသူတွေကိုကျမတို့ဖိတ်ထားပါတယ်အဲ့တော့ကျွန်မအရင်ဆုံးပင်နိုင်ဆွေးနွေးမဲ့သူတွေနဲ့မိတ်ဆက်ပေးစီမှာရရှင်ပထမအဆုံးမိတ်ဆက်ပေးချင်တာကတော့နော်မေဦးပါကျွန်တော်တို့ KNU လို့ခေါ်တဲ့ကရင်အမျိုးသားအစည်းအရုံးရဲ့အကြံပေးပါဆိုတော့အမနဲ့ကဲ့ရမှာထိုင်နေရတော့အင်ထွန်ခန်းတော်ဆန်ဖြစ်ပါတယ်ပြည်သူ့လွှတ်တော်ပြည်ရင်းငြိမ်းချမ်းရေးနဲ့ဒီတိုင်းသားရေးရာကော်မတီရဲ့အတွင်းမှုလည်းဖြစ်ပါတယ်နောက်ပြီးကျတော့ UPDGC လို့ခေါ်တဲ့ပြည်ထောင်စုငြိမ်းချမ်းရေးပူးရဲဆွေးနွေးမှုကော်မတီရဲ့အဖွဲ့ဝင်တူလည်းဖြစ်ပါတယ်လုံခြုံရေးဆိုင်ရာအဖွဲ့ဝင်တူလည်းဖြစ်ပါတယ်ရှင်နောက်ပြီး NLD ရဲ့စီးစီမံမှာပါဘ ਹੁ အလုံးမှုဆောင်ကော်မတီဝင်မှာနောက်ဆုံးကတော့ကျမတို့ဒေါက်တာမင်းစောကိုဖြစ်ပါတယ်ရှင်။ကျမတို့ MIPS လို့ခေါ်တဲ့ဒီညဉ့်ညဉ့်နဲ့လုံခြုံရေးဆိုင်ရာမြန်မာ Institute ရဲ့အမှုဆောင်ဒါရိုက်တာဖြစ်ပါတယ်။ဒေါက်တာမင်းစောကကျတော့ပြီးခဲ့တဲ့ဦးသိန်းစိန်အစိုးရလက်ထက်တုန်းကလည်းညဉ့်ညဉ့်ဆွေးနွေးပွဲတွေမှာတောက်လျှောက်ပါပြီးတော့အကြံပေးလှုပ်ရှားခဲ့တဲ့ပညာရှင်တူလည်းဖြစ်ပါတယ်။အားလုံးအတွေ့ရတာဝမ်းသာပါတယ်ရှင်။မေကွန်မေးလို့ရပါပြီ။စပြီးတော့မှကျွန်တော်နာမည်ကနောင်လာလို့ခေါ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းအဲကစိတ်ရှောင်သူဦးဖြစ်ပါတယ်လို့ကိုကျွန်တော်မဲချင်တဲ့မေကွန်ကဒီအပြစ်ခရရဲ့ဆေးရဲလက်မှတ်ထူထားတယ်ကလာတော်တိမှာလည်းကျွန်တော်တို့တိုက်ဒေသမှာပေါ့နော်ဆက်လက်ပြီးမှဒီစစ်ပွဲတွေဖြစ်ပွားနေတယ်အထူးသဖြင့်ကျွန်တော်တို့စစ်ရှောင်တွေရဲ့စခန်းတွေမှာအထိစစ်ပွဲတွေဖြစ်ပွားနေတယ်ပေါ့နော်ဒါတော့ကျွန်တော်တို့ဒီစစ်ရှောင်တွေကမြင်းမြတ်တက်လို့ဖို့တော့ကျွန်တော်တို့ထပ်ပြလာတယ်အခုတော့ထပ်တဲ့ချင်းစစ်ရှောင်စခန်းတွေမှာလည်းစစ်ပွဲထပ်ပြလာတဲ့အချိန်ကျကျွန်တော်တို့ဘယ်ကိုထပ်ပြမှရှောင်ရအောင်မလဲပေါ့နော်ဒါလည်းကျွန်တော်သိချင်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ IDB camp တွေမှာရှိနေတဲ့ကျွန်တော်တို့ IDB တာသမီးတွေကအခုချိန်မှာကလေးတွေသူငယ်တွေကအစပါနော်ဒီလူငယ်တွေကအစအစင်းရောင်ဆိုရင်အရင်ကြောက်ကြတာအစင်းရောင်အစင်းရောင်စစ်ပွဲသားနေစစ်သားပေါ့နော်စစ်သားဆိုရင်သူတို့ကကြောက်စစ်တွေမုံတီးစစ်တွေအမျိုးအမြဲတမ်းခံစားနေကြတာသူတို့ရဲ့ဒီကလေးတွေရဲ့အနာဂတ်မှာဒီကျွန်တော်တို့တည်ထားရတာကဒီတတ်မတော်တို့ဒီလက်နက်ကအဖွဲ့စည်းတွေဆိုတာမိမိဒေသနဲ့မိမိလူမျိုးကိုကာကွယ်ဖို့ပေါ့နော်လက်နက်ကြိုက်တာပေါ့ဒါမှမဟုတ်အခုကျွန်တော်လူငယ်တက်လာတဲ့ကလေးသူငယ်တွေကသူတို့ကမုံကြီးစစ်တွေကြောက်စစ်တွေယူနေစစ်တွေရှိနေတယ်ပေါ့နော်ဒီဟာတွေကိုဘယ်လိုမျိုးကုသပေးသွားနိုင်မလဲပေါ့နော်အဲ့အဲ့ဒါတွေလည်းကျွန်တော်သိချင်တာပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟိုကျွန်တော်ကတော့နိုင်ငံရေးသမားမဟုတ်ပါဘူးကျွန်တော်ကတော့သုယေသနလုပ်တဲ့လူဆိုတော့ကျွန်တော်ပြဿနာတွေကိုသုယေသနရှူထောင်တာပဲကျွန်တော်ပြောပါမယ်အဲ့တော့ကျွန်တော်တို့ဒီတိုက်ပွဲတွေဖြစ်တာကိုကျွန်တော်တို့2018မှာကြည့်တဲ့အခါမှာရှမ်းပြည်နယ်ထဲမှာဖြစ်တဲ့တိုက်ပွဲတွေကျွန်တော်ကြည့်လို့ရှိရင်ဒီ IDP တွေပေါ့နော်စစ်ဆောင်အဖြစ်အများဆုံးဖြစ်ခဲ့တဲ့တိုက်ပွဲတွေကတိုင်းရင်းသားလက်နက်ကိုင်အချင်းချင်းဖြစ်တဲ့တိုက်ပွဲတွေကြောင့်ဆိုတဲ့ဟာကိုကျွန်တော်ဒေတာတော့တွေ့ရတယ်။တွေ့ရတော့ကျွန်တော်တို့ကအခုမြန်မာပြည်ရဲ့ပြည်ပခောက်ကိုကြည့်တဲ့အခါမှာဟာလာဒီဥမာတမတော်ဆိုလို့ရှိရင်ဗမာပေါ့နော်။အာဒါနဲ့မြန်မာတိုင်းရင်းသားနဲ့တခြားတိုင်းရင်းသားတွေဖြစ်တဲ့ဟိုတိုက်ပွဲဆိုတဲ့ဒါနဲ့မြန်မာကြည့်ဆိုတဖက်မှာလေဒီတိုင်းရင်းသားအဖွဲ့အစည်းတွေကြားထဲမှာလေဒီဘလန်နကိန်ပြည်ပခါတွေကရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်။တွေ့ရတော့ကျွန်တော်တို့မြန်မာပြည်ရဲ့ငြိမ်းချမ်းရေးပြဿနာကိုကျွန်တော်ရှင်းမယ်ဆိုလို့ရှိရင်ဟိုဗမာနဲ့တခြားတိုင်းရင်းသားတွေနဲ့ပြဿနာတွေမကဘူး။ဒီတိုင်းရင်းသားအချင်းချင်းတွေကြားထဲမှာရှိတဲ့ပြဿနာကိုလည်းကျွန်တော်တို့ကရှင်းမှရမယ်။ဟိုကျွန်တော်တို့ကအခုကပြောနေတာက Federal ဆိုပြီးပြောပေမဲ့တကယ် Federal ဖြစ်လာပြီဆိုလို့ရှိရင်ဟာလာဒီ federal ဆိုတဲ့ unit ထဲမှာရှိတဲ့ဥပမာကချင်ပြည်နယ်မှာဆိုလို့ရှိရင်တိုင်းရင်းသားဘောင်းဆောင်ရှိတယ်ရှမ်းပြည်နယ်မှာဆိုတဲ့တိုင်းရင်းသားဘောင်းဆောင်ရှိတယ်အဲ့လိုတိုင်းရင်းသားဘောင်းဆောင်ရှိတဲ့နေရာတွေမှာလည်းပြည်ပခါတွေအများကြီးဖြစ်လာတယ်ဟုတ်ကဲ့ပါနော်အဲ့တော့ဒါတွေကိုကျွန်တော်တို့ကဟိုရှင်းနိုင်မှုရှင်းနိုင်မှပဲခုနကပြောတဲ့ဒီဟိုလူမှုဒုက္ခဖြစ်နေတဲ့ကိစ္စတွေဟဲ့လားဒီ IDP ကိစ္စတွေကိုကျွန်တော်တို့ကထိရောက်ဖြေရှင်းနိုင်မှာဖြစ်ပါတယ်
So ကျွန်တော်နောက်ဒုတိယမိန့်ခွန်းကိုတော့နော်မေခုကိုမေးချင်ပါတယ်အစိမ်းရောင်ကိုမြင်တာနဲ့စစ်ပစ်ဆောင်စခန်းထဲမှာနေတဲ့လူတွေကမုန်းတာတွေပါတယ်ဖြစ်တယ်ဆိုတော့ဒီမိန့်ခွန်းကကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေကိုတကယ်ပေါ်လွင်စေတဲ့မိန့်ခွန်းဖြစ်တယ်ပေါ့နော်ကျွန်တော်တို့တိုင်းပြည်ကနှစ်ပေါင်း80ကျော်စစ်ပဋိပက္ခနဲ့ရင်ဆိုင်နေရတဲ့တိုင်းပြည်ဖြစ်တယ်ဒီလိုတိုင်းပြည်မှာကျွန်တော်တို့ကမြို့ပေါ်မှာနေရင်တော့မသိလိုက်ပါတာလေးပေါ့ဒါဟိုသတင်းဟိုတစုံဒီတစားကြားတာလေးပဲပေါ့ဒါပေမဲ့ကျွန်တော်တို့နေဒီအထူးသဖြင့်စစ်ဖြစ်တယ်ဆိုလို့ရှိရင်ပမာမဟုတ်တဲ့တိုင်းသားနေမြေမှာစစ်ဖြစ်တာလေအဲပမာမဟုတ်တဲ့တိုင်းသားနေမြေကလာတဲ့တိုင်းသားတွေဆိုလို့ရှိရင်တော့မိကွန်းကိုကြားရတယ်မျက်စီထဲမှာမြင်ရအောင်လေကျွန်မဆိုရင်9နှစ်အဲ့ဒီအဲ့လိုအခြေအနေမျိုးကျွန်မနေခဲ့ဘူးတယ်ဆိုတော့အဲကျွန်မကမုံတီးတယ်ဆိုတော့ကျွန်မထင်တယ်ဟိုကျွန်မအဲ့ဒီအခြေအနေမရောက်သေးဘူးလို့ကျွန်မမြင်တယ်အဲဒါပေမဲ့နားမလဲတာရဲ့အဲခါသီးမှုတော့ရှိနိုင်တယ်ခုနရှမ်းမြောက်ကပေါ့နော်ရှမ်းမြောက်အခြေအနေမှာစိမ်းအောင်မြင်ကြောက်တယ်ဟိုအရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီ88မှာမြန်မာចောင်းသားတွေတောခိုးလာတဲ့အခါမှာဆိုလို့ရှိရင်ဗမာဆိုတဲ့အတန်ကြိုင်းကျွန်တော်တို့ကြောက်တယ်ကရင်နဲ့နေရဒါပြောအခုတတိပြောစရာစကားကြံနေခဲ့ဘယော်ဟဲလီဒါဗမာလာပြီဒါဗမာစကားပြောတဲ့လူကိုဆိုလိုတာဗမာလာပြီလို့ပြောရင်ပြေးတာပဲဗမာចောင်းသားလားမသိဗမာစစ်သားလားမသိဘာမှမသိဗမာလာပြီဆိုပြေးတာပဲဒါကျွန်တော်တို့အဲ့လိုမျိုးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာဝန်းနေစရာကောင်းတာကအစိမ်းရောင်မြင်တဲ့ကြောင့်အမှန်ဆိုရင်အစိမ်းရောင်ကစစ်သားကြီးပဲဝတ်တာမဟုတ်ဘူးလေဟုတ်တယ်နော်ဟိုចောင်းသားဆိုလည်းအစိမ်းရောင်ပဲဒါပေမဲ့အစိမ်းရောင်မြင်ကြောက်ရတယ်ဗမာမြင်ကြောက်ဗမာဆိုတာဗမာကလူဦးရေ majority ဖြစ်တယ်ကျွန်တော်ရဲ့တိုင်းသားညီကိုမောင်မတွေပဲဖြစ်တယ်ဒါပေမဲ့ဗမာဆိုရင်ဗမာအတန်ကြိုင်းကြောက်ရတယ်ဒါကကျွန်တော်တိုင်းပြည်ရဲ့လွှဲမှားနေတဲ့အနေထားလို့ကျွန်မမြင်တယ်ဆိုတော့ဒီကိစ္စတွေကနေချင်းညချင်းတော့ကျွန်မထင်တယ်ကုစားလို့မရအောင်အဖွဲ့စည်းတစ်ခုတည်းကနေလုပ်မယ်ဆိုရင်တော့ကျွန်မတို့ဒီကတရားကဟိုသူ့ကိုကိုအပြစ်တင်ကိုကိုသူအပြစ်တင်တယ်ဟိုဆက်ပြီးတော့ဟိုအထင်အမြင်လွဲဖို့ရှိတယ်ပေါ့လေအဖွဲ့စည်းအသီးသီးကနေပြီးတော့တာဝန်ရှိတယ်လို့ကျွန်မမြင်တယ်အထူးသဖြင့်ဒါကိုစနစ်တကျကုစားဖို့လိုတဲ့အခါမှာနိုင်ငံတော်ကဥဆောင်ပြီးတော့ကုစားဖို့လိုတယ်လို့ကျွန်မမြင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်မအင်တိုကနော်ဆက်အောင်မေးချင်ပါတယ်အနေဒီရလည်းဖြစ်တော့ဒီတန်ရတွေဘယ်လိုမျိုးကုစားရင်ကောင်းမလဲကနပြောလူဒီကဆံမပြောလူဒီတန်ရာဒီကုစားဘူးဆိုရရကြုံခဲ့တဲ့ဖြစ်စဉ်ပေါ်မှာအဲခံစားတဲ့သဘောလို့ကျွန်တော်မြင်ပါတယ်ဘောက်ဆိုရင်ကလေးတွေကစိမ့်နေမြင်နေဆိုရင်သူတို့ရဲ့ကလေးဘဝမှာသူတို့ရဲ့မျက်စိရှေ့မှာကိုဘယ်လိုမျိုးပုံစံနဲ့သူတို့ကြုံခဲ့ရလဲဥမာတိုက်ပွဲကြောင်တိုက်ပွဲကဘယ်သူဒီလဲလက်နဲ့ကန်တဲ့အဖွဲလက်နဲ့ကန်တဲ့အဖွဲကြီးကဘာဝတ်စားလဲအစိမ့်ဒီတော့သူတို့ရဲ့အမြင်ထဲမှာအော်အစိမ့်ဘုတ်တဲ့လူတနက်ကင်တဲ့လူတွေကြောက်เสียပါလားဆိုတဲ့အမြင်လေးတွေမြင်တဲ့သဘောဖြစ်မှာပေါ့ကဲဒီတော့အဲ့ဒီအမြင်လေးတွေကိုကလေးတွေရဲ့အမြင်ကိုပြောင်းလဲနိုင်အောင်ကြောက်เสียမဟုတ်ဘူးဆိုတဲ့ဟာအမြင်လေးရလာအောင်ဆိုတဲ့ဟာကလေးတွေမြင်နေတဲ့အုပ်စုကြီးဘသူကြီးလဲအခုဥမာကိုပြောရင်ကျွန်တော်တို့နိုင်ငံတော်အစိုးရဘက်ကတမရောအဲဒီဘက်ကတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေဒီတော့အဲ့ဒီအဖွဲ့အစည်းတွေကမိမိရဲ့သားသမီးတွေမိမိရဲ့ပြည်သူလူထုတွေကိုဒီလူမျိုးမဟုတ်ပါဘူးကြောက်เสียမဟုတ်ပါဘူးဆိုတဲ့ကလက်တွေ့ပြဖို့ပေါ့လို့လူတော်ပေါ့လက်တွေ့မပြမချင်းရတဲ့အဲ့ဒီကလေးတွေအမြင်ကတည်းကဒီတိုင်းပဲသွားနေမှာပဲအဲ့ကြောင့်ကျွန်တော်အမြင်ကအဲ့ဒီကုစားဘူးဆိုတဲ့ဟာတွေကကာယကံရှင်တွေကလေးတွေမြင်နေတဲ့ကာယကံရှင်အုပ်စုအဖွဲ့တွေကမဟုတ်ပါဘူးကျွန်တော်တို့လည်းရန်သူမဟုတ်ပါဘူးကျွန်တော်တို့ကမိဘပါအမေပါမိခင်တွေပါမိဘကြီးဆိုတဲ့ဟာကိုပြဖို့တော့တူတယ်ဒါပြမှပြတာလက်တွေ့ပြတာနိုင်မှာဒါကလေးတွေအမြင်ကသူကလည်းသူပြောင်းလဲလာမယ်လို့ကျွန်တော်ဒီလိုသုံးသပ်မိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်တော်ကပွင့်ဖြူလက်ပါမြန်မာ peace bike ကပါအာကရင်ပြည်နယ်နဲ့ပတ်သက်ပြီးနည်းနည်းမေးချင်တယ်ပေါ့နော်ကရင်ပြည်နယ်မှာဒီမဘာသာကြီးစိုးနေတာကိုကျွန်တော်တွေ့ခဲ့ရတယ်တကယ်တွားရောက်လဲပတ်တဲ့ဟာတောင်မှသူတို့ကဘာသာကြားမဝင်ရဆိုတဲ့နေရာတွေနဲ့တားမြစ်ထားတယ်ဆိုတဲ့ဟာတွေကိုအာတွေ့ခဲ့ရတယ်ခံစားခဲ့ရတယ်ပြီးတော့ဒီကရင်ပြည်နယ်မှာလက်နက်ကင်အင်အားစုတွေအများကြီးကွဲပြားနေတယ်အာကဘာသာရေးနိုင်ငံရေးစီးရေးတွေကနှွဲလာတယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီငြိမ်းချမ်းရေးဖြစ်စင်မှာဘလောက်ကြီးထိထိကိုက်နိုင်မလဲဘလောက်ကြီးထိအဟန္တာဖြစ်စေမလဲပေါ့နောက်တစ်ခုကကြတော့ KNU အနေနဲ့ဒီအမျိုးသားရေးအင်အားစုတွေပေါ်မှာဘလို့သဘောထားတယ်လဲဆိုတာကိုသိချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်မအဲ့ဒီမေကွန်ကကျွန်မထင်တယ်အာကျွန်မတို့အားလုံးမေးသင့်တဲ့မေကွန်ဖြစ်တယ်ပေါ့နော်အာတက်ဆိုင်ရအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့မေးသင့်တယ်ဒီမေကွန်ကဘာဖြစ်လဲဆိုတော့ကရင်ပြည်နယ်မှာဆိုပေမဲ့လည်းဒါမြန်မာတနိုင်ငံလုံးရဲ့ငြိမ်းချမ်းရေးနဲ့တည်ငြိမ်မှုချင်းချောက်တဲ့အနေအထားဖြစ်တယ်။ကျွန်မကတော့ကျွန်မရဲ့အမြင်ကိုပဲကျွန်မဖြစ်မယ်။အာ KNU ရဲ့သဘောထားကိုတော့ KNU ကိုမေးစေချင်တယ်။ဒါမေးဖို့မေးသင့်တယ်လို့ကျွန်မမြင်တယ်။အာကရင်ပြည်နယ်မှာရှိနေတဲ့လက်နက်ကင်အဖွဲ့အစည်းခုနကရှမ်းမြောက်မှာလက်နက်ကင်အဖွဲ့အစည်းရဲ့လည်းအများကြီးပဲရှိသေးတာကရင်ပြည်နယ်မှာလည်းအများကြီးပဲရှိတယ်။နောက်ပြီးလို့ရှိရင်ဒီအစွန်းရောက်အမျိုးဒီအစွန်းရောက်အမျိုးသားရေးဝါဒဟာကျွန်တော်တို့မြန်မာတနိုင်ငံလုံးအတွက်ကင်ဆာယောဂါလိုမျိုးဖြစ်တယ်။နော်ဟိုဒီအဖွဲ့အစည်းတွေနဲ့ဒီအတွေးခေါ်တွေကကျွန်တော်တို့တနိုင်ငံလုံးရဲ့ငြိမ်းချမ်းရေးကို
ဟိုချိမ့်ချောင်နေတဲ့အတွေးအခေါ်တွေဖြစ်တယ်လို့ကျွန်မတော့မြင်တယ်ဒီအဖွဲ့အစည်းတွေအကုန်လုံးဟာသက်ဆိုင်ရာအာဏာပိုင်ရဲ့ဟိုတနည်းမဟုတ်တနည်းပံ့ပိုးမှုရှိတယ်အာအစိုးရအစိုးရအစိုးရဘာမှမပြောလို့ရှိရင်မပန့်ပိုးလို့ရှိရင်လည်းတိတ်တိတ်နေလည်းပန့်ပိုးရလည်းဖြစ်မှာဖြစ်မလားမသိဘူးပေါ့နော်ဟိုဒါပေမဲ့အစိုးရမဟုတ်တဲ့ဟိုဥပမာတက်မတော်ဆိုလို့ရှိရင်လည်းတက်မတော်ရဲ့ပန့်ပိုးမှုကနှီးမျိုးမျိုးနဲ့လာတယ်ဒီအဖွဲ့အစည်းတွေကဆိုတော့ဘလို့ပဲဖြစ်ဖြစ်ပေါ့လေကျမပြောချင်တာကဒီဟာကတနိုင်ငံလုံးရဲ့ငြင်းချမ်းရေးကိုချိန်ချောက်တဲ့ဟာဖြစ်တယ်။ကရင်ပြည်နယ်မှာရှိနေတဲ့အတွက်ကြောင့်ကျမတို့အတွက်လည်းဒါဟိုကရင်ပြည်နယ်ရဲ့ဂုံတိတ်ခါကိုလည်းထိခိုက်တယ်လို့ကျမတို့မြင်တယ်။ကရင်အမျိုးသားတို့ကရင်ပြည်နယ်ကရှိတဲ့တိုင်းရင်းသားလူမျိုးအားလုံးရဲ့ယက်တီမှုကဒါမဟုတ်ဘူး။ကျမတို့မျှော်မှန်းတဲ့ပြည်ထောင်စုကြီးတဲ့ကရင်ပြည်နယ်ဟာလူမျိုးဘာသာဘာမှမခွဲခြားပဲနဲ့လူတိုင်းတန်းတူရည်တူနေနိုင်တဲ့ပြည်နယ်ပြည်ထောင်စုတည်းကပြည်နယ်ပဲကျွန်တော်တို့ကမျှော်မှန်းတာဖြစ်တယ်ဆိုတော့ဒီလိုအခြေအနေမျိုးတွေဟာဒါကတော့လူတူတစုံတယောက်တူဦးတယောက်အဖွဲ့အစည်းတစ်ခုရဲ့ပါဝင်မှုနဲ့ဥဆောင်မှုနဲ့တော့ဒီကိစ္စကိုကျွန်တော်တို့လွန်လွန်တော့ဖြေရှင်းလို့ရမယ်မထင်ဘူးဒါပေမဲ့ဘလို့ပဲဖြစ်ဖြစ်တဲ့ဟာကျွန်တော်တို့နိုင်ငံရဲ့ဂုဏ်သိက္ခာကိုကျဆင်းစေတဲ့ကိစ္စဖြစ်တယ်ကျွန်တော်တို့နိုင်ငံရဲ့ငြိမ်းချမ်းရေးကိုချိန်ချောင်နေတဲ့ကိစ္စဖြစ်တယ်ဒီကိစ္စကိုကျွန်မထင်တယ်သက်ဆိုင်ရာအဖွဲ့အစည်းတွေကနေပြီးတော့စုပေါင်းဆွေးနွေးသွားဖို့လိုတယ်လို့ကျွန်မမြင်တယ်။လွယ်လွယ်ကူကူလည်းအဖြေရှာလို့ရမယ်မထင်ဘူး။ဘာသာရေးဆိုတာကလည်းဘာသာရေးယုံကြည်ချက်တို့ဘာလို့ဆိုတာလဲ။ဟိုအဲ့လိုထိလွယ်ရှာလွယ်အကဲဆက်တဲ့ကိစ္စတွေဖြစ်တယ်ဆိုတော့လေ။ဒါပေမဲ့ဒီကိစ္စကကျွန်တော်ပြောရမယ့်ကိစ္စပဲဖြစ်တယ်ဆိုရင်ပြောလို့ရကူရရမယ်လို့ကျွန်တော်ယုံကြည်တယ်။ဆိုတော့ဟိုကျွန်တော်တို့ဒီအဖွဲ့အစည်းရဲ့အမြင်ကတော့အဖွဲ့အစည်းကိုမေးစေချင်တယ်။ဒါပေမဲ့ကျွန်မကရင်တယောက်အနေနဲ့ရောမြန်မာပြည်ကိုချစ်တဲ့မြန်မာပြည်မှာမွေးတဲ့လူတယောက်အနေနဲ့ဆိုရင်ဒီကိစ္စကျမတို့အားလုံးနဲ့ဆိုင်တဲ့ကိစ္စဖြစ်တယ်ကျမတို့အားလုံးဒီကိစ္စကိုဆက်ပြီးတော့စုံစမ်းဖော်ထုတ်ဖို့လိုတယ်လို့ကျမတို့မြင်တယ်ကျေးဇူးတင်ပါတယ်ဆိုတော့ဒါတော်မင်းစိုးကိုမေးချင်ပါတယ်ဆိုတော့မေးခွန်းကပြောပါတယ်ငယ်ငယ်လေးဖြစ်ဆိုရင်ဘယ်လောက်ထိထိခိုက်နိုင်လဲတဲ့ဒီအဆုံးအမျိုးသားအဖွဲ့တွေကဒီကိစ္စနဲ့ပတ်သက်ပြီးတော့လေတွေ့တဲ့နိုင်လဲကျွန်တော်လုတ်ခဲ့ဘူးတယ်လုတ်ခဲ့တဲ့အခါမှာကျွန်တော်ဘာတစ်ခုသွားတွေ့ရလဲဆိုတော့ဒီမဘာသာရဲ့စုဖွဲ့မှုကဒီဘာသာရေးပေါ့နော်ဗုဒ္ဓဘာသာကိုအခြေခံပြီးစုဖွဲ့တာပဲသူ့မှာလူမျိုးစုအရမြမပြည်မှာလူမျိုးပေါင်းစုံပါဝင်တဲ့အဖွဲ့တော်တော်ရှားတယ်မှာသူတို့ခုပါတယ်မဘာသာတွေမှာအခုကြည့်ရင်ဟလာရခိုင်ပါတယ်ဟလာဒီကတော့ရှမ်းပြည်ကသူတွေပါတယ်အခုကျွန်တော်တို့မွန်ပါတယ်ကရင်ပါတယ်မှာ969ဆိုတကယ်တော့မွန်ပြည်နဲ့ဆက်လာတယ်ဟာဟလာသူမြမပြည်အလဲပိုင်းပါတယ်နောက်ပြီးတော့ဒီမြမပြည်အလဲပိုင်းမှာကျွန်တော်တို့ပြည်သနာလုပ်တဲ့အခါမှာဒီလူတို့အောက်ခြေမှာဥမာဟိုပါ ambulance ဆိုပါတော့ပေါ့နော်အဲ့မောင်းတဲ့အဖွဲတွေကမဘာသာနဲ့ချိတ်ထားတဲ့အဖွဲတွေအများကြီးပဲသူတို့ကိုယ်ဝန်ကြီးအကြီးပဲအဲ့တော့ကျွန်တော်စဉ်းစားတဲ့ပုံစံကြတော့ဒီလိုမျိုးဒီမာတိုက် ethnic ဖြစ်ပြီးတော့ပေါ့နော်လူမျိုးစုပေါင်းစုံပါဝင်ပြီးတော့ဗုဒ္ဓဘာသာအခြေခံထားတဲ့အဖွဲစည်းတစ်ခုကအစွန်းရောက်တဲ့လမ်းကြောင်းကိုလိုက်သွားမယ်ဆိုရင်တော့ကျွန်တော်တိုင်းပြည်အတွက်အန္တရာယ်ရှိတာမှန်တယ်ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့က liberal democracy ကိုသွားမယ်ဆိုရင် liberal democracy ကိုသွားတဲ့အခါမှာလူမျိုးရေးအရာဖြစ်ဖြစ်ဘာသာရေးအရာဖြစ်ဖြစ်အစွန်းရောက်တဲ့ဟာကိုမှကျွန်တော်တို့ကလိုက်လို့မရဘူး။ဒါပေမဲ့တစ်ဖက်ကလည်းကျွန်တော်စဉ်းစားတာဟုတ်ပြီဒီလိုမျိုးဟာလာဒီလူမျိုးစုပေါင်းစုံပါဝင်နေတဲ့ဟာလာစုဖွဲ့မှုတစ်ခုကိုဒီအစိုးဘက်ကမသွားဘဲနဲ့ဟာလာအကောင့်ဘက်ကိုရောက်လာအောင်ကျွန်တော်တို့ဘယ်လိုလုပ်နိုင်မလဲဆိုတဲ့ဟာကိုကျွန်တော်ဝိုင်းစဉ်းစားဖို့လိုတယ်။ဟုတ်ကဲ့။ဥပမာကျွန်တော်ရှမ်းမြောက်မှာဆိုလို့ရှိရင်ဒီဥပမာဒီအခုဒီပလောင်တောင်ပလောင်ဖွဲ့တွေနဲ့အာရှမ်းဖွဲ့တွေနဲ့ပေါ့နော်တိုက်ပွဲတွေဖြစ်လို့ရှိရင်ဒီတိုက်ပွဲတွေကိုခဏရက်ပါလို့ပြောပြီးလူနာသွားကောက်တဲ့အဖွဲ့တွေကြီးလို့ရှိရင်မမသားတွေအများကြီးပါတယ်ဒီအိတ် network ကလူတွေပါအဲ့တော့သူတို့မှလည်းဟလာဒါတွေကိုကောင်းတဲ့ဘက်ကိုကျွန်တော်တို့ channel လုပ်နိုင်လို့ရှိရင်ကောင်းတဲ့ result ထွက်လိမ့်မယ်အဲ့လိုကောင်းတဲ့ဘက်ကိုမလုပ်နိုင်မဲနဲ့ခုနကအစွန်းရောက်တဲ့ဘက်ကိုကျွန်တော်တို့ကသွားပြီဆိုလို့ရှိရင်တော့တိုင်းပြည်တွေတော့ဒါအန္တရာယ်ရှိတာမှန်တယ်ကျွန်တော်နာမည် Matthias ဖြစ်နေကျွန်တော်တော့ KYA ပြည်နယ်နေလာတာပေါ့နော်ကျွန်တော်တို့ဒီ KYA ပြည်နယ်ရဲ့အခြေအနေကိုပြကြည့်တဲ့ခါမှာသူတို့ပြင်းချင်းချိုင်းနဲ့ဆက်စားတဲ့ဖြစ်ပေါ်တဲ့ဟာကိုနော်ဆိုတော့ပါလေဆိုလို့ရှိတော့ဒီ63 KBP နဲ့အစုရနဲ့ရာကုန်မှာငင်းချက်စကွားရဲ့ဟိုတွစ်ခဲတို့ကနောက်ပိုင်းမှာဆိုလို့ရှိရင်ဂရပီနယ်မှာတာဖက်ကတာရင်ခုနှစ်ရင်းဆိုမှမှရောက်ရှိလာတယ်90ငင်းချက်စကွားတစ်ခါပြလှုပ်တယ်90ငင်းချက်စကွားလှုပ်တဲ့အခါမှာဂရပီနယ်မှာတာရင်နေအော်တစခါနောက်ထပ်နှစ်ခုနဲ့ဒီ90မှာဒီငင်းချက်ယူတဲ့ဒီလက်နက်ကအစုအဖွဲ့တွေကဒီရှာတော်မျိုးနဲ့ဟိုပါဇောင်းမျိုးနယ်နဲ့မယ်ဆက်မျိုးနယ်တွေမှာနေရာချဟိုစစ်သားတွေကဒီဟိုမြေယာတိုက်စီပရမတ်သူတို့ကိုနေရာချပေးတယ်ဆိုတဲ့ဟာမျိုးတွေဖြစ်လာတယ်2010ရွေးကောက်ပွဲပြီးတဲ့နောက်မှာဒီဟိုအစိုးရကငင်းချိုက်ဖိတ်ခေါ်တယ်ငင်းချိုက်2010ငင်းချိုက်ဖိတ်ခေါ်ပြီးတဲ့နောက်ပိုင်းမှာ
Ama seli jauh sura gaya pinen prosumi ni mah yaushi lare. Bi natau sesi disebala mah aku taska tuce tonya pi lare. Sero biotchenaga di ngecai pasalai pasalai ga gaya pinen mah taska re tuce lara we amya yalare. Sero di amar gaya di ngecai pasalai lo ngaga di nyaman ngaya tege di nge echare di ngecai ku pi ngecai pi sebo tuwe. ที่เก็บไว้ที่ที่อเมริกาเปล่าเลยที่ไม่ได้ที่เฟดเรปิทัสก็ที่ซาวด์โปรตัวละตัวมันเองที่ตอนนี้ได้ดีดามาชีเดนิอาริมาที่เนี่ยมาตั้งมรอรีตั้งค่าตัวเชื่อผู้ตัวละสุดเลยบิวฮาร์เต้เต้เวลาสุดเลยฮะมีคนคุ้มเงินชินเองตั้งมรอก็เล็กขนาดเลยปิทัสุเนี่ยตอนนี้นาฬิกาพิโอเรดีปิทัสุสุดเลยอันนี้เด็กเบก้าบาลีบ่บอลล์ล่ะสุดเลยที่ตั้งมรอก็คุ้มบาลีพิโอเนี่ยสุดเลยที่ ถ้าจังหวะถ้าปีทศูนย์เนี่ยมีพี่เนี่ยตัวจังหวะเชนี่อะไรนี่รู้ยาเลยจังหวะตัวเชนี่ตัวรู้ยาเลยเขมรู้มีชีวิตจะจำชีวิตมีลูกสุดเลยแต่เพื่อนดีแล้วก็เพื่อนสิ่งก็เอลมิโออะคุชิมาเอลูพิโอเรฮามิโอเนี่ยก็ตั้งรอเล็กขาทาร์ปีทศูนย์เนี่ยแต่เก็บไว้ดีจังหวะมีมานานยาดูนานยาตั้งเล็กขาทาร์ปีทศูนย์เนี่ยสุดยอดเล็กขาทาร์ปีทศูนย์เนี่ยตอนนี้ได้ลูกมิโอตอนนี้ได้ที่ก็เล็กขาทาร์ พิทัสุก็บาลเลยสุราที่เชื่อชิสุญาติเลยไอ้ปัญโรที่การเราตั้งใจไปบ่เขาจะอะไรเงี้ยเช่นยี่สาวยี่เงี้ยเช่นยี่นี่แหละเนี่ยอุบาลุพิทัสุเงี้ยเช่นยี่เดี๋ยวบอกในสถิติยาสูบเปลี่ยนเราเนาะช่วยนี่ได้แต่ตั้งนานเลยอารมณ์เจ้าชายเลยสักครั้งเนาะช่วยนี่ปีนั้นเนี่ยได้ไปพิจารุอากูเสียรอตัดตู้เชื่อเลยสุดเลยเดี๋ยวบอกตอนนี้ตั้งยี่ตู้ยี่เดี๋ยวบอกว่าพิจารุเดี๋ยวบอกว่าสุราอุบาลุแค่รู้เรื่องราวผู้ราชีเมื่
တပိုင်းဆိုင်ရာနဲ့ပတ်သက်ပြီးလွတ်လွတ်လပ်လပ်သူကအဲဟိုမှာဆောင်ရွက်ပိုင်ခွင့်ရှိတယ်ဆိုတော့ဒါပုံမှန်ရှိပါတယ်ဒီတော့တရရဲ့အနေထားတွေ तू ကစိတ်ကြိုက်တွားလာလူရတယ်ဥမာအခုနကဆရာပြောသလိုတရင် तू ချိန်မယ်ဆိုရင် तू သဘောဖြစ်နေတယ်ပထမဆုံးကျွန်တော်တို့က2016ဩဂုတ်လ30 30လမ်းပြူပထမဆုံးကျွန်တော်တို့အဲ NLD ပါတီအစိုးရတက်လာတဲ့အချိန်မှာငင်းချမ်းရေးကိုကျွန်တော်တို့ဖော်ဆောင်လိုက်တယ်နော်ငင်းချမ်းရေးခေါ်လိုက်တယ်တိုင်းဒေသနဲ့ကန်အဖွဲ့အစည်းအားလုံးကိုကောင်းဆောင်ဒီနိုင်ငံရေးပါတီကောင်းဆောင်ဒီအကုန်လုံးဖိတ်ခေါ်ပြီးမှလွတ်လွတ်လပ်လပ်ကျွန်တော်တို့ကဗလဲတုံးမှာတင်ပြပိုင်ခွင့်ပြုတ်လိုက်တယ်ပြုတ်လိုက်တဲ့ချိန်ကြရင်တိတ်မကြဘူးနှစ်ပတ်သုံးပတ်လောက်ပဲရှိတယ်ကျွန်တော်တို့ကချင်ပြည်နယ်ဘက်ကစစ်ကြောင်းတအားကြီးထိုးလာတယ်တိုက်ပွဲတွေအများကြီးပြန်ထန်လာတယ်အဲ့ဒီသဘောတဘာဝဒီအခုနကျွန်တော်ပြောတဲ့အနေထားသဘောတင်တော့တပ်ပိုင်းဆိုင်ရာနဲ့ထောက်ရှစ်ဖွဲ့စည်းပုံအရာတွေတူတူလွတ်လွတ်လပ်လပ်ဆောင်ရွက်ခွင့်ရှိတယ်ဆိုတဲ့ဒီပုံမှရှိနေပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့ကျွန်မဒုတိယမေးခွန်းတော့လေဆိုပြည်တော်စုကိုအတိတ်ပဲဖို့ဆိုတာမတူဘူးပေါ့လေဆိုတော့အဲ့ဒါကိုဒေါက်တာမင်းစောဦးလက်ခံထားတဲ့ပြည်တော်စုဆိုတာဘယ်လိုမျိုးလဲဆိုတော့ပြောပြပေးပါအခုပြဿနာကနှစ်ခုပေါ့တစ်ခုကနိုင်ငံရေးအရာကျွန်တော်တို့မြန်မာနိုင်ငံမှာဟလာပြည်တော်စုဆိုတဲ့ဟာကိုဘယ်အခြေခံနဲ့ချိတ်ကပ်လဲဆိုတာဒီတိုင်းရင်းသားအခုပေါ့နော်ဒီတနက်ကတိုက်ပွဲဝင်နေတဲ့တိုင်းရင်းသားတွေဘက်ကမြင်နေအမြင်ကြတော့လွတ်လပ်ရေးရမှာပြည်တော်စုဆိုဖြစ်တာလွတ်လပ်ရေးရအောင်အရုအားလုံးဝင်လာပြီးပေါင်းစည်းပြီးတော့ပြည်ထောင်စုဖြစ်လာတယ်ဆိုတဲ့အမြင်လည်းရှိတယ်။တပ်မတော်ဘက်ကသူတွေကကြည်တာကြတော့ပြည်ထောင်စုဆိုတာဟိုးလုံခဲ့တဲ့ဗကံခက်လောက်ကလေးကဒါမြမပြည်ကရှိတာပြီးသားဆိုတဲ့အခြေခံနဲ့ကြည်တယ်။အဲ့တော့အဲ့အကြည့်နှစ်ခုကဘလို့မှကျွန်တော်တို့ကဟိုဟာနေတယ်ပေါ့နော်။အဲ့အဟာကြီးကိုအတိတ်ပဲပေါ်တဲ့အခါမှာပြည်ထောင်စုကိုမြင်တဲ့အမြင်ချင်းမတူကြဘူးဆိုတဲ့ပြဿနာတစ်ခုကျွန်တော်တွေ့လာတယ်။အဲကျမတို့ဒီပြည်ထောင်စုကဘယ်ဘလို့ပဲဖြစ်ဖြစ်ပေါ့လေမနေ့ကပဲလောလောလတ်လတ်ကလေးအဲစကဝိုင်းတစ်ခုမှာမင်းစင်ကပြောသွားတာရှိတယ်။ဆရာဇော်ကြီးရဲ့စကားကိုသူကိုးကားပြီးတော့ပြောသွားတာရှိတယ်။ကျမတို့အဲဒီလွတ်လပ်ရေးရပြီးခါစားမှာဆရာဇော်ကြီးကလေသူ့သမီးလေးကိုချီပြီးတော့လေသူ့ရဲ့ပီတိဖြစ်တာပေါ့နော်ကျမတို့ပြည်ထောင်စုကြီးတိဆောက်မယ်ဆိုတော့အဲအိမ်မက်နဲ့အဲ့ဒီအိမ်မက်နဲ့ဟိုကျမတို့လွတ်လပ်ရေးယူခဲ့တဲ့အခါမှာလွတ်လပ်ရေးပြီးမှဆရာစောကြီးပြောတဲ့စကားကရုတ်ရောနှံ့ရောပြောင်းလိုက်ရမယ်ဆိုတာပြောတာဆိုလိုတာကကျွန်တော်တို့ကတောင်ခစ်ကဗမာပြည်ဟိုစားဗကန်ခစ်ကဗမာပြည်ကိုကျွန်တော်တို့မေ့ပလိုက်ရမယ်ကျွန်တော်ကဒီမှာအကုန်လုံးလာကြပြီးတော့ပြည်တော်စုကြီးကိုတိုင်းရင်းသားစကားအမျိုးစုံနဲ့ဘာသာစကားအမျိုးစုံနဲ့ဟိုယဉ်ကျေးမှုပေါင်းအမျိုးစုံနဲ့စုပုံပြီးတော့စုပေါင်းပြီးတော့ကျွန်တော်တို့ပြည်တော်စုတိဆောက်မယ်ဆိုတဲ့အခါမှာရုတ်ရောနှံ့ရောပြောင်းဖို့လိုတယ်ဆိုတာပြောင်းသွားပြီဆိုတာကိုဆရာစောကြီးကပြောတာဒါကျွန်တော်တို့တက်အင်မတန်မှစဉ်းစားစရာလည်းကောင်းတယ်အဲတကယ်လည်းပညာရတယ်ပေါ့နော်ကျွန်တော်တို့အားလုံးအတွက်ဆိုတော့ခုနကကျွန်တော်တို့ပြည်တော်စုအဲဘလို့ပြည်တော်စုမျိုးလဲဆိုတာကျွန်တော်တို့လိုချင်တဲ့ပြည်တော်စုကအဲ့ဒါပဲเนาะပြည်အတိုင်းကျွန်တော်တို့ညှော်မှန်းတဲ့ပြည်တော်စု
ပေါ့လေဘာသာရက်ရှုတော့နေကြည့်ရင်တော့မှပြည်တော်စုလို့ပြောလို့ရှိရင်ကျွန်တော်တို့အာဏာခွဲတယ်အစိုးရအ ਨੇ ဆုံးနှစ်ရက်ရှိတယ်ပြည်တော်စုအစိုးရနဲ့ပြည်နယ်အစိုးရဆိုလို့ရှိမယ်ဒီအစိုးရနှစ်ရက်ကစုပေါင်းပြီးတော့ဒီပြည်တော်စုတစ်ခုလုံးရဲ့အကျိုးကိုသူတို့လောက်ကင်ကြမယ်ဆိုတော့ဒီမှာတယောက်နဲ့တယောက်ဟိုကျူးကျော်တာချိုးဖောက်တာတွေမလုပ်ဘူးဆိုတာကိုဖွဲ့စည်းပုံပြည်တော်စုရဲ့ဖွဲ့စည်းပုံမှာကျွန်တော်တို့ကဂတိကုတ်ကိုပြုတ်ထားပြီးသားဖြစ်နေရမယ်ဒီလိုပြည်တော်စုမျိုးကိုကျွန်တော်တို့မျှော်မှန်းတာဖြစ်တယ်ကျွန်တော်တို့ကပြည်တော်စုကိုချစ်တက်မယ်လို့ပြောလို့ရှိရင်ကျွန်တော်တို့ကရုပ်ရောနှံ့ရောပြောင်းပြီးတော့အတွေးခေါ်တွေပါပြောင်းပြီးတော့ကျွန်တော်တို့ကဒီနိုင်ငံထဲမှာတယောက်ကိုတယောက်တည်တည်ချာချာအတိမတ်ပြီးတော့နေနိုင်တဲ့ပြည်တော်စုမျိုးဖြစ်ဖို့လိုတယ်ပေါ့ကျေးဇူးတင်ပါတယ်မကျွန်တော်တို့လည်းတစ်ချက်တက်ဆက်တဲ့ဆွေးနွေးသားတာပေါ့နော်။အော်လောဆယ်ကျွန်မအရင်မိတ်ဆက်ပါမယ်။ကျွန်မကင်ပီနယ်ဖက်အမျိုးကနော်သစ်တုတ်ပါ။ကင်အမျိုးသားဒီမိုကရက်တစ်ပါတီရဲ့ဘ ഹു အတွင်းမှုတယောက်ပါပေါ့နော်။ဟိုကျွန်မခုနကတော့2008လို့ပြောတာ။အခုကျွန်မတို့ရန်ရေးကြည့်တာပေါ့နော်။ပြောမယ်ဆိုလို့ရှိရင်ဒီ2008ကိုပြောမယ်ဆိုရင်ကျွန်မနားလေတဲ့လောက်ကတော့ကျွန်မတို့ကဒီမိုကရေစီကိုအခြေခံပြီးတော့ဒီ2008ကတော့ဟိုရေးသားခဲ့တဲ့ပုံစံရှိတာပေါ့နော်။ဆိုတော့အခုကျွန်မတို့ကဖယ်ရယ်ဟိုပြည်တော်စုကိုသွားမှာပေါ့နော်ဖယ်ရယ်ပြည်တော်စုကိုသွားမယ်ဆိုတဲ့အခါကျတော့ဖယ်ရယ်မှာအရေးကြီးတာကဖယ်ရယ်က constitution အရေးကြီးတယ်ကျမတို့ရဲ့ဖယ်ရယ်ရဲ့အခြေခံဖွဲ့စည်းပုံအခြေခံဥပဒေကအရင်အရေးကြီးတာပေါ့နော်အရေးကြီးတော့အဲ့ဒီကျမတို့ကဒီဟာ2008ကိုပြင်မယ်ပေါ့ပြင်မယ်ဆိုရင်ကျမတို့ကလောလောဆယ်ငိမ့်ချမ်းရေးကိုကျမတို့ဘလို့မတိဆောက်လို့မရသေးဘူးเนาะတိဆောက်လို့မရတဲ့အခါကျတော့ဒီ constitution မှာကျမတို့ဘလို့ထည့်သွင်းရေးဆွဲမှာလဲဘလို့ယုံကြည်မှုတွေတိဆောက်မှာလဲကျမတို့ရဲ့တမိုင်းကိုကျမတို့ဘယ်လိုဖြေလျှော့မှာလဲကျမတို့ရဲ့စိတ်ခံစားချက်တွေပေါ့เนาะဒီရဲ့ constitution ဒီထဲမှာမပါဘူးဖွဲ့စည်းပုံခြေကဥတည်တမဒါတွေမပါခဲ့ဘူးဆိုရင်နောက်ထပ်တနည်းနည်းမှာကျမတို့ထပ်ပြင်အောင်မလားပေါ့เนาะဆိုတော့ဒါကကျမတို့အခုချက်ချင်းလက်ငင်းဒီအခုကျမသိသလောက်တော့အချက်ပေါင်း3000လာ1000ကနန်းတော့ရှိတာပေါ့ဆိုတော့ဒီ1000ကနန်းကိုကျမတို့ဒီလိုလိုခက်မြန်မြန်လေးကျမတို့ပြင်ဆင်ရင်ကျမတို့မကြခင်ထပ်ပြင်ရအောင်ပါလားပေါ့ဘာဖြစ်လဲဆိုကျမတို့ညင်းချမ်းရင်းမမရသေးတာဆိုတော့ဒီဟာကျမတို့ဘလို့သုံးသက်လဲပေါ့နော်ဒါကျမကတော့ဒါကိုစိုးရိမ်မိတဲ့အမှန်ပဲဒါတော့ကျမစိုးရိမ်တယ်လို့ဟောဟိုကျန်တဲ့လူတွေကဘလို့စဉ်းစားလဲပေါ့နော်ဒါကျမသိချင်ပါတယ်ဒီတော့အခုလားပြန်ဆံမပြောတဲ့ဟာအခု2008ဖွဲ့စည်းပုံပြင်ဆင်ရတဲ့လွတ်တော်ကနေကျွန်တော်ဆောင်ရွက်နေပါတယ်နော်ဒီတော့ဘလူမျိုးပုံစံနဲ့ဆောင်ရွက်လေးဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံရေးပါတီကျွန်တော်တို့လွတ်တော်ထဲမှာရောက်ရှိနေတဲ့နိုင်ငံရေးပါတီအလုံး14ပါတီနော်အကုန်လုံးအဲ့ဒီနိုင်ငံရေးပါတီတွေကလွတ်တော်ကိုယ်စားလှယ်တွေဖြစ်တယ်အဲ့ဒီလွတ်တော်ကိုယ်စားလှယ်တွေကပြည်သူလူထုတင်မြောက်တဲ့လွတ်တော်ကိုယ်စားလှယ်တွေဖြစ်တယ်ဒီတော့ပြည်သူရဲ့ကူစားပြုမယ်လို့ကျွန်တော်တို့ကဒီလိုယုံကြည်တာဒီတော့ကျွန်တော်တို့အခုပြင်ဆင်နေပါတယ်ပြင်ဆင်နေတဲ့အချိန်မှာအခုဆံမပြောသလိုဘလူးပုံစံလေးနဲ့ဖြစ်လာမလဲဆိုတဲ့စိုးရင်စိတ်လဲနောင်ရောပြင်စားပြင်ရမှာပဲဖွဲ့စည်းပုံနဲ့နိုင်ငံလို့ဖွဲ့စည်းပုံဆိုတာပြည်ပြည်စုံတယ်ဆိုတာဆံမမရှိပါဘူးအခုကျွန်တော်တို့ဥရကျစူးစမ်းပြီးပြင်မဲ့ဟာရောအားနည်းချက်ရှိမှာပါနောက်ခေတ်အခြေအနေကအားနည်းချက်ရှိလိမ့်မယ်အဲကြောင့်စိုးရင်တော့ကျွန်တော်ပါတယ်စိုးရင်ရတော့ဟုတ်ပါတယ်ဆိုတဲ့ကျွန်တော်ပြောလို့ပါတယ်ဒါပေမဲ့ကျွန်တော်တို့ကလည်းဒီ2008ကိုအတမန်ဆုံးဒီမိုကရေစီဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုပဲသွားမယ်ဆိုမှကျွန်တော်တို့ပြောထားပြတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအပေါ်မှာတော့အခြေခံပြီးမှတော့ကျွန်တော်ဆောင်ရွက်ဖို့ရှိပါတယ်လို့အဲ့ဒီမျိုးပဲကျွန်တော်ဖြေကြားလို့ပါတယ်စီစဉ်များရေးတင်ပါတယ်နောက်ထပ်မေးခွန်းမင်္ဂလာပါကျွန်မခမ်းကုန်းပါနိုင်ငံရေးမှလို့လည်းခေါ်ပါတယ်စီဆိုင်မျိုးနေရနေလာပါတယ်ဟိုတောင်သူတယောက်ပေါ့နော်ဒီမြေသိမ်းခံရတဲ့တောင်သူတယောက်အနေနဲ့လာတာပါကျွန်မတို့စီဆိုင်မှာကအရင်ကဒီမငိမ့်ချမ်းခင်တုန်းကတော့စစ်ပွဲတွေဖြစ်တယ်စစ်ပွဲဖြစ်ရင်တပ်မတော်ကလည်းနင်တို့တွေကနင်တို့လူမျိုးဘက်ကိုနေတယ်လာပြီးတော့ထုသွားတယ်ဒီလက်နက်ကန်ကလည်းနင်တို့တွေကအမျိုးသားတစ္ဆာဖောက်တွေဆိုပြီးတော့လာပြီးထုကြတယ်သူကထုကိုကထုနဲ့နာမည်ကနေပြည်သူကနေလူထုပါဆိုပြီးတော့ပြည်သူလူထုဆိုပြီးဖြစ်လာရတာပေါ့နော်နောက်90တက်မှာကျမတို့ဒေသမှာငိမ့်ချမ်းရေးယူတယ်အဲ့ဒီလိုငိမ့်ချမ်းရေးယူတဲ့အခါမှာဟိုစစ်တပ်ကနေပြီးတော့လေရင်စစ်တပ်လာတဲ့မြေဧကထောင်ရှိပြီးတော့တင်သွားတယ်ဒီ98တက်ရင်ဆောက်ဖို့အတွက်မြေဧကထောင်ချပြီးတင်သွားတယ်ဟုတ်ကဲ့ရှင်ဆိုတော့98မှာရလလဖားဆိုတဲ့အဖွဲ့ကနေပြီးတော့သူငိမ့်ချမ်းရေးယူတယ်အမှန်လဲသူမြေဧကထောင်ရှိပြီးတော့တင်ခံရတယ်သူကတော့တင်တော့မဟုတ်ဘူးပေါ့နော်ဟိုအစိုးရကသူ့ပေးတာပါပေါ့ဆိုတော့တောင်သူတွေကလည်းတချို့တောင်သူတွေကကြတော့စိုက်ဖို့မရှိဘူးရိုရဲသွားကြတယ်ထိုင်းသွားကြတယ်စင်ကာပူသွားကြတယ်မလေးသွားကြတယ်တချို့ခါကျတော့ဟိုဘိန်းဆိုင်ကြတယ်၊မူရင်ရောင်းဝယ်ကြတယ်၊ရှူကြတယ်၊ထောင်ကြကြတယ်။တချို့ခါကျတော့ဒီမြန်ငါတို့မြည်ဖြစ်တယ်၊ဘိုးဘွားဆင်ဆက်ကြတယ်ငါတို့လှုပ်လာတာဖြစ်တဲ့အတွက်လှုပ်မယ်ဆိုပြီးတော့လှုပ်ကြတယ်။အဲ့လိုလှုပ်တဲ့အခါမှာတရားစွဲခံရတယ်၊ထောင်ချခံရတယ်။ဒါကျမတို့စီဆိုင်မှမဟုတ်ပါဘူး၊ကရမှာလည်းကြားနေရတာပဲ။ဆိုတော့ငိန်ချမ်းရေးယူပြီးအခု NCA လက်မှတ်ထိုးတယ်။ဒီနှစ်ဖွဲ့ကပဲတို့လက်မှတ်ထိုးကြမယ်။ပြည်သူတွေရဲ့မြည်တွေကိုမသိမ်းပါဘူး၊မြည်လွတ်မြည်လပ်ဆိုပြီးတော့မသိမ်းပါဘူးဆိုတာအာမခံပေးတဲ့လူရှိလားပေါ့နော်။အားလေးသိရှင်ပါတယ်ဟုတ်။ကျေးဇူးတင်ပါတယ်ရှင်။NC ရတော့ဘာမှတိန်းလို့မရဘူးဗျ NC တဲ့မှာတော့တိချာကြီးရတာပဲဟဲ့လားတိန်းလို့ရှင်တိန်းတဲ့လူကဒါချိုးဖောက်တာပဲနော်လက်တွေ့မှာတိန်းတဲ့ဟာကြဒါပေမဲ့လက်တွေ့မှာအဲ့လိုဖြစ်တဲ့ဟာကိုကျွန်တော်အမြင်ပြောရရင်ဒါပြည်သူလူထုကဟိုတ
တိုက်ပွဲတော့ဝင်ရလိမ့်မယ်ဒီဟာဘာကြောင့်လဲဆိုတော့ဒါခံလို့ခံလို့မရဟိုဒီခေတ်မှာဒါမျိုးလာလို့တယ်ဆိုတဲ့ဟာကိုကျွန်တော်ငြိမ်ခံလို့မရဘူးဒီဟာဟိုအတန်ချေချေနဲ့ပြန်ပြောဖို့လိုတယ်အခု GMC လို့ဟာမျိုးမှာဒီလိုကိစ္စမျိုးတွေဒီလိုလို့တော့တင်ဖို့လိုတယ်ကျွန်တော်တို့ GMC ကိုစလုတ်တဲ့အချိန်မှာအရတားကိုယ်စားလှယ်တွေပါဖို့လုတ်တယ်တိုင်းတာတိုင်းစားကိုလက်ခံဖို့လုတ်တယ်ဆိုတော့ဒီလိုကိစ္စမျိုးတွေလာဖြေရှင်းဖို့ဆိုတဲ့ဒီဝေကျနေကျွန်တော်လောက်ထားလာအဲ့တော့ပြည်သူလူထုအနေနဲ့ဟာကျွန်တော်တို့တော့ဒါလုတ်တယ်ဟလာဟိုအစိုးရကလုတ်တယ်တပ်မတော်ကလုတ်တယ်ဟလာတိုင်းသားလက်နက်ကလုတ်တယ်ဆိုတဲ့ဟာကိုရဲရဲဝုန်းဝုန်းနဲ့ GMC ကိုသွားပြောပါဒီကိစ္စကို GMC ရဲ့အစည်းအဝေးမှာဟလာဆွေးနွေးတဲ့ကိစ္စဖြစ်အောင်ပြည်သူလူထုဘက်ကလည်းလုတ်ပေးပါအဲ့တော့ဆိုလို့ရှိရင်ဟလာဒီတစ်ခေါက်သွားဆွေးနေတဲ့ဘာဖြစ်မရနောက်ထပ်ထပ်မေးပေါ့နော်အဲ့ GMC ကိုလည်းကိုကဟလာဒီ GMC ရဲ့အဓိကအလုတ်ကဒါတွေဖြစ်ရှင်းမိဖို့ပဲအဲ့တော့ဟို ACA လက်မှတ်ထိုးပြီးနောက်ပိုင်းမှာဒီလိုမျိုးဖြစ်လာပြီဆိုလို့ရှိရင်တော့တရရသက်ဆိုင်တဲ့အဖွဲ့အစည်းကဒါ GMC ပဲဒါ GMC ကိုသွားပြီးတော့ဒီပြဿနာကိုဒါပြောစင်တယ်ဆွေးနွေးစင်တယ်လို့ထင်ပါတယ်။ကျမတော့အာ GMCS မွန်ပြည်နယ်ကပါကျမတော့စာထူးပါစောစောကပေါ့နော်ကျမတို့ GMC ရဲ့ဟိုပါပေါ့နော်အာကျမတို့တာဝန်နဲ့လုတ်ပိုင်ခွင့်နေလဲအတိုင်းတာတွေရှိပါတယ်ဆိုတဲ့အခါမှာကျမတို့ကပြိပက္ခတွေမဖြစ်ပွားအောင်ကစောင့်ကြည့်တာတွေစစ်စစ်အတည်ပြုတာတွေဒါတွေလုတ်ပိုင်လုတ်တဲ့အရာတွေလည်းရှိရပေါ့စောစောကကပြောခဲ့သူမြေယာပြဿနာတွေကတော့ခုနကလည်းပတ်သက်တဲ့ NCA လက်မှတ်ထိုးထားတဲ့အဖွဲ့အစည်းတော်၎င်းခုနကတော့တက်တော်၎င်းဖြစ်လာမယ်ဆိုတော့ကျမတို့တိုင်ကြားပြီးတဲ့အခါမှာသက်ဆိုင်ရာတွေနဲ့ဒါကပြန်ပြီးတော့အာนี่นะส่งย้ายมาไอ้อย่างนี้ป่ะเนาะဖြစ်ပါတယ်နောက်တစ်ခုကကျမကခုန GMC เนี่ยကျမတို့လုတ်ခဲ့တဲ့ဟာတွေကခုနကကြုံတွေ့ရတဲ့အရာတွေထဲမှာဆိုရင်တစ်ဖက်ကပေါ့เนาะကျမတို့ NCA ထိုးထားကြတယ်ထိုးထားပြီးတဲ့အခါမှာခုနကဘာမလုတ်ရဘူးဘာလုတ်ရမယ်ဆိုတဲ့အရာတွေပါတယ်ပေါ့เนาะ COC မှာဒီခါမှာတစ်ခါလေပြည်သူတွေကကျမတို့တိုင်ကြားလာတဲ့အရာတွေရှိပါတယ်အဲ့ထဲမှာဆိုဥပမာဖြင့်နိုင်ငံတော်မှာဆိုတော့ကျမတို့အခွန်ပေါ့နော်အဲသို့တော်လည်းဒီလိုမျိုးလက်နက်ကင်တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းနဲ့ပတ်သက်ရင်တော့ဆက်ကြီးဆိုပြီးတော့အဲဒီမျိုးတွေရောက်လာတယ်ပေါ့နော်ဒီခါမှာတစ်ဖက်ကကျမတို့ကလည်းပြည်သူဖြစ်တယ်ဒီတော့အဖွဲ့အစည်းတွေအနေနဲ့သူတို့အနေနဲ့ကလည်းရက်တီဖို့လည်းလိုအပ်မှာပဲပေါ့ကျမတို့ယူဆတယ်ပေါ့နော်မှန်တယ်သို့တော်လည်းကျမတို့ကဒီလိုတိုင်ကြားလာတဲ့ကဒီကိစ္စကတော့ညှိနှိုင်းပြီးတော့ကျမတို့ကဒါဟိုဖြည့်ရှင်းရမယ့်အရာတွေလည်းဖြစ်တယ်ပေါ့ဒီအခါမှာကျမတို့ကနိုင်ငံတော်ကလည်းဒါကိုပေါ့နော်ဘယ်လိုမျိုးပံ့ပိုးပေးမလဲကျမတို့လူသားချင်းစာနာမှုတော်လည်းကောင်းခုနကဂျားကာလာစီစဉ်ဆောင်ရွက်ရမယ့်အရာတွေလည်းဒါကအများကြီးရှိသေးတယ်ပေါ့နော်ဒီအပေါ်မှာဟုတ်ကဲ့ရှင် GMC ကတော့ဒီကိုယ်စိတ်ကြိုက်လို့လို့မရဘူးလို့ဆိုလိုရလားဟုတ်ပါတယ်ရှင်ကျမတို့အဖွဲ့ကကျမတို့က GMC မှာပူးတွဲအဖွဲ့ဖြစ်တဲ့အခါမှာကျမတို့အရတားကိုယ်စလဲပါတယ်သက်ဆိုင်တဲ့အဲတက်မတော်ပါတယ်ထွန်းနီလူစွာပဲကျမတို့ကအာခုနကတိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းပါတယ်အားလုံးကပဲပူးပေါင်းညှိနှိုင်းပြီးဆောင်ရွက်ရမယ့်အရာတွေဖြစ်တဲ့ကတိုင်ကြားစာကိုဒါလည်းခုနကဒါကိုအတိတဲ့အခါမှာခုနကအတွင်းမှုနှုတ်ဦးကနေပြီးတော့ဒီဟာကိုလက်ခံပြီးတဲ့အခါမှာဆောင်ရွက်ရတဲ့အတိုင်းတာတွေရှိတယ်အတွင်းမှုကဘယ်ဘက်ကလဲအတွင်းမှုကကျမတို့အတွင်းမှုတက်ကတော့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းရဖြစ်ပြီးတော့အဲအတွင်းမှုနှစ်ကတော့ခုနကတော့အစိုးရဘက်က G1 ပေါ့နော်ဖြစ်ပါတယ်ရှင်ခန္ဓာအစီအစဉ်ကိုကြည့်ရှုပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဒီဆွေးနွေးပွဲရဲ့ဒုတိယပိုင်းကိုလည်းနောက်တစ်ပတ်မှာဆောင်မြောကြည့်ရှုအားပေးပြီးဖိတ်ခေါ်ချင်ပါတယ်ကျွန်တော်ခန္ဓာအစီအစဉ်နဲ့ပတ်သက်ပြီးတော့မှဝေဖန်အကြံပြုတင်လာရရှင် Facebook မှာခန္ဓာကြည့်လို့ရိုက်ရှာပြီးတော့မှအဲ Facebook page ကနေတဆင့်ကိုယ့်ရဲ့ထင်မြင်ချက်တွေကိုလွတ်လွတ်လပ်လပ်ဝင်ရောက်ရေးသားလို့ရပါတယ်ရှင်မေးချင်တဲ့မေးခွန်းကတော့ကျွန်တော်အရှင်းပြောအဲ့ဒီကိစ္စတွေပေါ့ငင်းငင်းရေးကိုဒီ NSC ရေးခုနသဘောတူဆက်ရုပ်တဲ့ကောင်းတဲ့เนาะဒီခုဖယ်တဲ့ပြုံးပြီးဖြစ်ခင်ကာလာပေါ့เนาะအဲ့ဒီတဲ့ကောင်းတဲ့စာချုပ်လေးသဘောတူညက်လေးယာယီလေးရနိုင်ပြီးလုံးနိုင်ပြီးမလားပေါ့အဲ့ဒါမေးချင်တယ်ဆက်ပါ NSC လက်မှတ်ကိုထိုးခဲ့တဲ့အချိန်မှာ KNU အစည်းအရုံးကပြောခဲ့တဲ့စကားတူအလွန်ကောင်းပါတယ်အလွန်ကြိုက်တယ်တတိရှိလို့မြမပြည်မှာရင်ဆုံးလက်နက်ကင်တော့ခုခဲ့ပြီတတိရှိလို့အရင်ဆုံး NCA လက်မှတ်ထိုးခဲ့တယ်ဆိုတဲ့စကားပေါ့အခုကျွန်တော်တို့ငင်းချမ်းရေးမရတဲ့ကာလကတော့နှစ်ပေါင်း90ကျော်လာပြီပေါ့အဲ့တော့ငင်းချမ်းရေးတည်ဆောက်တဲ့နေရာမှာအခုချိန်ထိဘာဖြစ်လို့မရတယ်လဲပေါ့နော်ဤပညာကြောင့်လားပေါ့28ခုနလပိုင်း28 29ရေးမှာကျွန်တော်တို့ဒီမှာပြဿနာဖြစ်တယ်ဘီဂျီအဲကာဒစီနဲ့လာပြီးတော့ဖမ်းဆီးတယ်ပေါ့နော်အဲ့ဒီကျွန်တော်တဝင်းခွဲပါသူတရားသူဗျာမိနေပေါ့နော်ဗျာမိသူတို့နှိပ်ဆက်တာနှိပ်ဆက်ဖမ်းဆီးပြီးနောက်တနေ့ကျတော့ကျွန်တော်တို့တရားလုံးကိုစီရင်ဘယ်သူနာမည်အများပဲတကားလုံးခေါ်ပါတယ်တရားဥပဒေရပါဖလို့မရှိရလဲပေါ့နော်ဘာလို့မမြတ်တာဟိုစားမလုတ်ပေးနိုင်တာပေါ့နော်